မြန်မာနိုင်ငံအနေနဲ့ပြည်ပကုံသွယ်မှုအတွက်နယ်မြေချင်းဆက်ဆက်နေတဲ့အိန္ဒိယချင်းနိုင်ငံတွေနဲ့နယ်ဆက်ကုံသွယ်မှုလုပ်နိုင်ဖို့အတွက်တရုတ်၊ထိုင်း၊အိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတို့နဲ့နယ်ဆက်ကုံသွယ်ရေးစာချုပ်ချုပ်ဆိုထားပါတယ်။မူဆယ်၊လွယ်ချဲ၊ကမ်ပိုက်ဒီ၊ချင်းရွှေဟော်နယ်ဆက်ဂိတ်တွေကတော့တရုတ်နိုင်ငံနဲ့အိန္ဒိယ၊ဘင်္ဂလားဒေ့ရှ်နိုင်ငံတို့နဲ့ကတော့တမူ၊ရီကော်ဒါ၊မောင်တော်စစ်တွေစတဲ့နယ်ဆက်ဂိတ်တွေကနေကုံသွယ်နေကြပြီးတော့မြဝတီတချီလေးကျိုင်းတုံကော့တောင်တီခီမဲဆက်ဂိတ်တွေကတော့ထိုင်းနိုင်ငံနဲ့ကုံသွယ်ဖို့ဆိုပြီးတော့နယ်ဆက်ကူးတန်းရောင်းဝယ်ရေးအတွက်စခန်း15ခုအထက်ဖွင့်လှစ်ထားတယ်လို့သိရပါတယ်။မြန်မာနိုင်ငံအနေနဲ့ပြည်ပကုံသွယ်မှုအတွက်ပင်လယ်ရေကြောင်းကုံသွယ်ရေးနဲ့နယ်ဆက်ကုံသွယ်ရေးဆိုပြီးစခန်းတွေဖွင့်ပြီးတော့ကုံသွယ်မှုလုပ်နေတာပါ။နယ်ဆက်ကုံသွယ်ရေးရဲ့အခန်းကဏ္ဍတွေကမူဆယ်နယ်ဆက်ကုံသွယ်ရေးကနယ်ဆက်ကုံသွယ်မှုအများဆုံးဖြစ်ပြီးအခုဆိုရင်တရုတ်ဘက်ခြမ်းကဖမ်းဆီးမှုတွေများလာတာကြောင့်ကုံသွယ်ရေးကအတော်လေးကိုကျဆင်းနေတယ်လို့ဒေသအတွင်းကတာဝန်ရှိသူတွေနဲ့ကုံသွယ်တွေကပြောပါတယ်ကျတာပေါ့ဒေါ်လာတန်900လောက်ကျတယ်တန်900လောက်ဆိုတာဒီဧပြီလကနေအခုဒီဖေဖော်ဝါရီလကုန်ကိန်းဂဏန်းရ480လောက်ပြုတ်ကျတယ်အမေရိကန်ဒေါ်လာတန်ပေါ့ဟိုနေလဲယူဆမယ်ဆိုလို့ရှင်တော့ဒေချာပေါက်ကျမှာပါဒီနေ့ဟိုကုံသွယ်မှုကဒေချာပေါက်ကျမှာပါဘာကြောင့်ဆိုလို့ရှင်အခုနေလဲဆိုလို့ရှင်အာဒီနေ့ဆိုလို့ရှိရင်ဟိုပါ2019ထဲမဟုတ်ဘူးဒီ2018မှာဆိုလို့ရှိရင်လည်းအရင်နှစ်ထက်စာလို့ရှိရင်ကျွန်တော်ကကုံသွယ်မှု23စာအဲ့လိုမျိုးမန်းထားတာရှိတယ်ဆိုပေမဲ့လည်းဒီ2018မှာဆိုလို့ရှိရင်တော့ကျွန်တော်ထင်တယ်အဲ့ဟာကမတိုးနိုင်ဘူးထင်တာပဲကုံသွယ်မှုမတိုးနိုင်ဘူးထင်တာပဲအခုနှစ်ဧပြီလအထိနယ်ဆက်ကုံသွယ်ရေးကျဆင်းမှုအခြေအနေတွေကိုပြောပြသွားကြတာပါ။ဘာကြောင့်ဒီလောက်ထိကျဆင်းသွားရတာလဲဆိုတာကလည်းစိတ်ဝင်စားစရာပါ။သူရဲ့နေဆက်နေသမီးတစ်ယောက်မှာတရက်ဆယ်လားစပြီးတော့ဒီ CYA ပြဆိုမှုကိုတင်းတင်းကျပ်ကျပ်စလုပ်လာ။မမရရတရုတ်အမျိုးသားနေပေါ့။တရက်ဆယ်လား2018ကစပြီးတော့နေသမီးတစ်ယောက်လုံးမှရှိတဲ့တရားမဝင်ကုန်ပစ္စည်းဝင်ရောက်မှုကိုတင်းကျပ်စွာသူတို့ပိတ်ဆို့လိုက်တယ်။ပို့လို့မရဘူး။ဝင်လို့မရဘူးပြောင်းရကြတယ်ဒီနေရာဒီကျွန်တော်အရှိမပြောထားသလိုပို့ဝင်ပစ္စည်းအများစုထွက်တဲ့နေရာလေပို့ဝင်ပစ္စည်းအများစုထွက်မရဘူးဆိုမှတော့ကျွန်တော်ကုန်သွယ်မှုကြတယ်နောက်ပြီးမြန်မာနိုင်ငံထဲကတင်ပို့တဲ့ပစ္စည်းတွေဟာအရေးသွေးမမိတာလဲပါတယ်လို့ထောက်ပြနေတာတွေလည်းရှိနေပါတယ်ကျွန်တော်တို့ကထုတ်ကုန်ပစ္စည်းပို့ကုန်ပစ္စည်းကိုအရေးသွေးမြင့်မအောင်ကျွန်တော်တို့ဆောင်ရွက်ရမယ့်အပိုင်းကတော့ကျွန်တော်အပိုင်းမှာဒါပေမဲ့ဒါတွေကလည်းကျွန်တော်တို့ရဲ့ဆိုင်ပြိုးတောင်တွေကြီးပဲလုပ်လို့မရပါဘူးကုန်တယ်လုပ်ငန်းရှင်တွေပဲလုပ်လို့မရဘူးနိုင်ငံတော်ကလည်းကျွန်တော်တို့ဒါထောက်ပံ့ပေးရမယ်ပြန်ကြည့်ပြီးပြရမယ်ဒီမျိုးလုပ်ပေးနိုင်မှာပံ့ပိုးပေးနိုင်မှာဒါလည်းကျွန်တော်တို့ရဲ့ထုတ်ကုန်ပစ္စည်းပို့ကုန်ပစ္စည်းတွေကရည်ရွယ်မြင့်မားလာမှာဖြစ်ပါတယ်ဗျနယ်ဆက်ကုန်သွယ်ရေးဆိုတာနယ်နိမိတ်ချင်းထိစပ်နေတဲ့နိုင်ငံတွေနဲ့ကုန်ပစ္စည်းရောင်းဝယ်ကြတာဖြစ်ပါတယ်မြန်မာနိုင်ငံကနေအိန္ဒိယနိုင်ငံတွေကိုတင်ပို့နေတဲ့အဓိကပစ္စည်းတွေကတော့လေယာထွက်ကုန်တစ်တောထွက်ကုန်တွေနဲ့ရေထွက်ပစ္စည်းတွေပဲဖြစ်ပါတယ်ဒီလိုမျိုးကုန်သွယ်ကြရမှာလဲတရုတ်နိုင်ငံနဲ့အဓိကကုန်သွယ်နေတယ်လို့ဆိုရမှာပါတရုတ်နိုင်ငံဘက်ကတော့စားသောက်ကုန်လူသုံးကုန်အထည်အလိတ်တွေလက်စစ်ပစ္စည်းစားလို့ရပစ္စည်းနဲ့စက်ရံများတွေကိုမြန်မာနိုင်ငံဘက်ခြမ်းကိုတင်သွင်းနေတာပါသွင်းကုန်နဲ့ပို့ကုန်မှာမြန်မာနိုင်ငံကတရုတ်ဘက်ကိုပို့တဲ့ပို့ကုန်အပိုင်းကိုတရုတ်ဘက်ကတင်းကျပ်နေတာဖြစ်တယ်လို့ဆိုကြပါတယ်လက်ရှိနယ်စပ်ကုန်တွေအခြေအနေအရပြောမယ်ဆိုရင်တော့ကျွန်တော်လောလောဆယ်ကျွန်တော်ရဲ့ဥစားပါနော်အဓိကပို့ကုန်ဖြစ်တဲ့ပို့ကုန်ပဲကျွန်တော်အရင်စပြောပါမယ်နော်ကျွန်တော်ပို့ကုန်ပါဆိုရင်တော့ကျွန်တော်တို့တည်တည်တွေရှိပါတယ်နောက်ကျွန်တော်တို့အရင်ဆိုရင် re-export တခြားရှိပါတယ်အဓိကကျွန်တော်နိုင်ငံရဲ့ထွက်ကုန်ဖြစ်တဲ့ပြောင်းရှိပါတယ်စံနေရှိပါတယ်နောက်ကျွန်တော်တို့ rubber တို့တခြားဆက်ဆက်ပစ္စည်းတော့ export ပို့ကြတယ်ပေါ့နော်။နောက်တဘာဝတံငွေလည်းကျွန်တော်ရဲ့ဒီ free wallet နဲ့မှာတဘာဝတံငွေလည်းပါပါတယ်။ဟုတ်ကဲ့ပါဗျာ။ကျွန်တော်လောလောဆယ်အနေထားမှာဆိုရင်တော့ကျွန်တော်နိုင်ငံရဲ့ဥစားပေါ့ဟိုနိုင်ငံလူကြီးတွေကလည်းကျွန်တော်ဆွေးနွေးညှိနှိုင်းပြီးနေရရှိပါတယ်။စံနဲ့အဓိကစံနဲ့ပြောင်းကိစ္စပေါ့လေ။စံပြောင်းကိစ္စမှာကျွန်တော်တို့ဟိုတစ်ဖက်နိုင်ငံနဲ့အရောင်းဝယ်လုပ်တဲ့နေရာမှာ
ဟိုတစ်ဖက်နိုင်ငံမှာလည်းသူနိုင်ငံရဲ့နိုင်ငံ policy ရပါတော့ဟိုသူရောင်းဝယ်မှုပိတ်တာတော့မဟုတ်သူတို့ကအခွန်နှုန်းမြင့်လာဖြစ်တဲ့အတွက်လိုအပ်တဲ့ကျွန်တော်ကိုတာစနစ်အပြင် AGSIG ရမှာဒါလည်းကျွန်တော်ဒီလွတ်လပ်လပ်ရောင်းဝယ်လို့ရမှာဖြစ်တဲ့အတွက်အဲဒီကိစ္စတွေကျွန်တော်နိုင်ငံတော်ကအဆင်ဖြစ်တဲ့အဲပြည်ထောင်စုဝန်ကြီးတွေနိုင်ငံတော်တာဝန်ရှိတဲ့လူကြီးတွေလည်းအခုသူညီနိုင်မှုကြိုးစားဆောင်ရွက်နေကြပါတယ်ခင်ဗျလောလောဆယ်တော့စံပြောင်းတကြားတယောက်ဖက်ကဟိုနည်းနည်းဖန်းစီများရဲ့အတွက်တော့ဒီမှာနှစ်ပုံနေရတော့ရှိကြပါလေနောက်ကျွန်တော်တို့ဆရာပို့တဲ့ export ပို့နေတဲ့နွားပေါ့နွားလည်းတယောက်ဖက်မှာတရားဝင်ရောင်းဝယ်လို့ရအောင်ကျွန်တော်အခုညီနိုင်ဆောင်ရွက်နေစေဖြစ်ပါခင်ဗျဟုတ်ကဲ့ပါဗျတွင်းကုန်နဲ့ပတ်သက်တဲ့ဆိုရင်တော့တွင်းကုန်ကတော့ပုံမှန်တိုင်းတော့တွာလာနေပါတယ်မြန်မာနိုင်ငံအနေနဲ့တရုတ်နိုင်ငံကိုတင်သွင်းနေတဲ့ကုန်ပစ္စည်းတွေဟာတရုတ်ဝင်အနေနဲ့သတ်မှတ်ထားကြပေမဲ့တရုတ်ဘက်ကတော့တရုတ်ဝင်အနေနဲ့သတ်မှတ်ထားတာမဟုတ်ပါဘူး။ကုန်သည်လက်ကြီးသမားတွေတင်မကပဲတရုတ်နိုင်ငံတဲ့ကိုမြန်မာနိုင်ငံဘက်ကတင်သွင်းလာတဲ့တပိုင်းတနိုင်တင်သွင်းနေကြတဲ့ကုန်သည်တွေရဲ့ပစ္စည်းတွေကိုပါပိတ်ပင်နေတာဖြစ်ပါတယ်။ဒါပေမဲ့တရုတ်နိုင်ငံကကုန်ပစ္စည်းတွေကတော့မြန်မာနိုင်ငံတဲ့ကိုအဆက်မပြတ်ဝင်ရောက်နေပါတယ်။2018ခုနှစ်ကစလို့မြန်မာနိုင်ငံကကုန်ပစ္စည်းတွေကိုတားဆီးနှိမ်နင်းရာကနေအမေရိကန်ဒေါ်လာတန်းချီတားဆင်းနေတယ်လို့ကုန်သွယ်ရေးဆောင်တာဝန်ရှိသူတွေကပြောပါတယ်ကျွန်တော်တို့အစိုးရဘက်ကကင်တွယ်ဖို့စကားပြောလိုက်တိုင်းမှာတရုတ်နိုင်ငံရဲ့ဖြီလာတဲ့စကားကတခွန်းပဲရှိတယ်သူ့နိုင်ငံရဲ့တရားမဝင်ကုန်သွယ်မှုကိုသူတားဆီးတာပါတဲ့ကျွန်တော်တို့ဘယ်လိုပြန်ပြောမလဲကဲပြောနိုင်ငံတိုင်းကသူ့တရားမဝင်ကုန်သွယ်မှုကိုသူတားခွင့်ရှိတယ်လေကျွန်တော်တို့ရဲ့ကုန်ပစ္စည်းတွေကိုငကိုနေရတရုတ်ကတရားမဝင်နေနဲ့လက်ခံထားတယ်။အဲ့တော့သူ့နိုင်ငံအတွင်းမှာတရားမဝင်ကုန်သွယ်မှုကိုသူတားဆီးတယ်။ကျွန်တော်တို့ပါဆက်ပြောခွင့်ရှိမလဲ။နေဆက်ချင်းထိဆက်နေတဲ့နိုင်ငံတွေနဲ့ကုန်သွယ်ကြသလိုပြဿနာတွေအခက်အခဲတွေကိုဖြေရှင်းရမှာလဲ။နေဆက်ချင်းထိဆက်နေတဲ့နိုင်ငံကတာဝန်ရှိသူတွေအချင်းချင်းညှိနှိုင်းဖြေရှင်းကြရမှာဖြစ်ပါတယ်။ကျွန်တော်တို့အစိုးရလက်ခုပ်ဆိုတာနှစ်ဖက်တီးမှရတာလေ။ကျွန်တော်တို့တစ်ခုတည်းလုံးလုံးမမရတာ။ကျွန်တော်အရှိမပြောထားပြီပဲ။ကျွန်တော်တို့စီးပွားရေးဆိုတဲ့အမြင်တစ်ခုအပြင်နိုင်ငံရေးကိုပါကျွန်တော်တို့ကြည့်ဖို့လိုမယ်ထင်တယ်။တရုတ်နိုင်ငံကသူ့ရဲ့စီးပွားရေးရနိုင်ငံရေးရလိုအပ်ချက်ရှိတိုင်းမှာပထမလက်နက်ဖြစ်တဲ့စီးပွားရေးကိုထုတ်သုံးတယ်။ဒုတိယလက်နက်ဖြစ်တဲ့နောက်ထပ်လက်နက်ကိုင်းပြည်ပခါကိုထပ်ဖန်နေတယ်။တရုတ်နိုင်ငံရဲ့တစ်ချက်မောက်စကားဝိုင်းမှာကျွန်တော်တို့ကစားခံနေရတယ်။ကျွန်တော်တို့လက်ခုပ်တစ်ဖက်တည်းသွားတီးလို့မမရ။တရုတ်နိုင်ငံဒီချိန်မှာကျွန်တော်တို့ဆီကဘာလို့ရှင်နေဆိုတာကိုလိုက်ကြည့်လိုက်ရင်တွေ့ပါလိမ့်မယ်။အဲ့လိုအချက်ဒီရဖို့အတွက်ကိုသူနီလန်းပေါင်းစုံသုံးနေတယ်လို့မျက်စိနဲ့မြင်လိုက်ရင်ခုနဟာရရဲ့အဖြေကဖြစ်ပါတယ်။ဒါကိုသူမလုံလောက်သေးဘူးလို့ယူဆရင်နောက်ထပ်လက်နက်ကိုင်ပြည်ပခါထပ်ဖြစ်လာအောင်။ဖန်နီးလို့ရတယ်။ကျွန်တော်နိုင်ငံမှာကြံနေတဲ့လက်နက်ကိုင်အဖွဲ့အစည်း၄ခုဒီတရုတ်နိုင်ငံရဲ့အနေနဲ့ကိုချောပေးထားတယ်ဆိုရင်ကျွန်တော်တို့လူမျိုးတွေသဘောပေါက်ပါလိမ့်မယ်။နေဆက်ကုံသွေးရေးအတွက်စိန်ခေါ်မှုတွေကအများကြီးပါ။ဒီမိုကရေစီအသွင်ကူးပြောင်းရေးအတွက်အရေးပါတဲ့အခန်းကဏ္ဍတွေကအများကြီးရှိတဲ့အထက်ကစီးပွားရေးကဏ္ဍကလည်းအဓိကကျလာပါတယ်။စီးပွားရေးအခန်းကဏ္ဍထဲမှာတော့နေဆက်ကုံသွယ်ရေးကိစ္စကိုလင်းလျူရှုထားလို့မရပါဘူး။နေဆက်ဒေတာတလျှောက်ကုံသွယ်ရေးကျဆင်းနေသလိုတရားမဝင်နေဆက်ကုံသွယ်ရေးကိုဘယ်လိုမျိုးကင်တွယ်ကြမလဲ။လက်ရှိကုံသည်တွေကြုံတွေ့နေရတဲ့အခက်အခဲတွေကိုဘယ်လိုဖြေရှင်းကြမလဲဆိုတာတွေကိုလက်ရှိအစိုးရအနေနဲ့အရေးပေးစဉ်းစားဖို့လိုအပ်တယ်လို့ထောက်ပြနေကြပါတယ်။ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးဒီမိုကရေစီအသွင်ကူးပြောင်းရေးကိုတွားနေတဲ့နိုင်ငံအနေနဲ့နိုင်ငံတကာနဲ့ဆက်သွယ်ရေးအပိုင်းအိမ်နီးချင်းနိုင်ငံတွေနဲ့ပူးပေါင်းဆောင်ရွက်မှုအပိုင်းတွေကိုဖက်ဒရယ်စနစ်အရစဉ်းစားဖို့ဖော်ဆောင်ကြဖို့လိုအပ်တယ်လို့တိုင်းသားခေါင်းဆောင်တွေကထောက်ပြနေကြပါတယ်။မြန်မာနိုင်ငံထဲမှာရှိနေတဲ့တိုင်းသားပြည်နယ်အားလုံးဟာအိမ်နီးချင်းနိုင်ငံတွေနဲ့ထိစပ်နေတာဖြစ်ပါတယ်။ဒါပေမဲ့အိမ်နီးချင်းနိုင်ငံတွေနဲ့ပူးပေါင်းဆောင်ရွက်မှုတွေကိုတော့ပြည်내အစိုးရတွေမှလုပ်ပိုင်ခွင့်မရှိဘဲဘ ਹੁ ကနေပဲထိန်းချုပ်ထားတယ်လို့တိုင်းရင်းသားတွေကပြောပါတယ်။ခုနကပြန်ပြောတဲ့အဲဒီပြည်내နဲ့နှီးတဲ့ဟာတွေမှာအဲ့ဒါကျွန်တော်တို့အရင်ပင်လုံးမှာစပြီးတော့မှပြည်ထောင်စုစဖွဲ့မယ်ဆိုတဲ့ချိန်မှာတော့လက်မထိုးတဲ့ချိန်မှာတော့ဒီနိုင်ငံချအဲ့မှာတော့အလွယ်ပဲပြောခဲ့ရလဲ။အာဒီနိုင်ငံခြားရေးကဘ ਹੁ မှာဆိုတော့ထားဖို့ပြီးနောက်ခုအဲ့ဒီတော့အားနဲ့ချက်တကူရှိရပါလားဆိုတော့constitutive power ဆိုတော့ residual power ဘ ਹੁ မှာလွှဲပေးခဲ့တယ်အဲ့ဒါလေကအဓိကအားနဲ့ချက်ပေါ့နော်နောက်နိုင်ငံခြားရေးကဘ ਹੁ မှာလွှဲပေးလိုက်တဲ့ခါမှာဒီနေဆက်ကနေဆက်ဒေတာကရက်ကလည်းနိုင်ငံခြားရေးလားဟိုဘယ်လိုပြောမလဲနေခြားဟိုဘောနေဆက်ဒေတာအရေးလားဆိုတာနည်းနည်းသိမတဲခွဲပေါ့နော်ဒါပေမဲ့တကယ်တမ်းကျွန်တော်ရှက်သွားမယ်ဆိုရင်အနာဂတ်တော့ကျွန်တော်တို့ကတော့ဒီနေဆက်ဒီနေခြားဒီနေဆက်ဒေတာအရေးကိစ္စလေကဟို
တော်တော်များများတော့သူနဲ့ဆက်ဆက်နေတဲ့ပြည်နယ်မှာထားတာပို့ပြီးတော့မတင်တော်ရယ်ပေါ့နော်ဟိုဒါမဲ့တအားကြီးတဲ့ဟို issue တွေကတော့ဟိုနဲ့စုပေါင်းပြီးဖြေရှင်းကြတာကောင်းတော့ပေါ့ဒါမဲ့ဟိုနာလို့ဒီအာနေဆာကုံတွယ်ရေးလိုမျိုးတွေနောက်ပြီးတော့ဒီ nature ဖြတ်ကျော်တဲ့ပြဿနာတွေနောက်တော့ migrant ပြဿနာလေးတွေအာနောက်ပြီးတော့ဟိုလူကုန်ကူးမှုတွေစတဲ့အဲ့လိုမျိုးပြဿနာလေးတွေတော့အဲ့ဒါတော့ပြည်နယ်ထဲမှာပဲရှိတင်တယ်ပေါ့နော်ပြည်내အစိုးရရဲ့လုံပိုင်ခွင့်အပိုင်းအားနည်းသလိုအကျိုးခံစားခွင့်လည်းမရှိဘူးလို့ဆိုကြပါရယ်အဆဆအရရကိုဘ ਹੁ ကချုပ်ကင်လွန်းနေတဲ့အနေအထားတွေဟာပြည်ထနာတချို့ဖြစ်ရှင်းရမှာအနောက်ရှက်ဖြစ်စေတယ်လို့ပြောပါရယ်တိုင်းသားပြည်내တွေမှာနေထိုင်ကြတဲ့တိုင်းသားလူငယ်တွေရဲ့အလုတ်ကန်အခွင့်အလမ်းတွေစီးပွားရေးအခွင့်အလမ်းတွေပညာရေးအခွင့်အလမ်းတွေဆုံးရှုံးနေတာတွေဟာနိုင်ငံသားရေးကဏ္ဍတွေကအိမ်နီးချင်းနိုင်ငံတွေနဲ့ပူးပေါင်းဆောင်ရွက်ခြင်းဆိုတဲ့ကိစ္စရပ်တွေကအစအကုံလုံးကိုဘ ਹੁ အစိုးရစီမှာပဲပုံပြီးထားတဲ့ကိစ္စတွေကြောင့်လို့ဆိုကြပါတယ်။ဒါအပြင်ဘ ਹੁ ကလမ်းပြီးတော့နေဆက်ဒေသအရေးတွေကိုလှုပ်ဆောင်ရမှာလဲဥပဒေလွှမ်းမိုးမှုစိုးမိုးမှုတွေမရှိဘူးလို့ဆိုကြပါတယ်။မြန်မာနိုင်ငံဟာဘ ਹੁ မှာတော့ဥပဒေစိုးမိုးမှုအားနည်းလွန်းတယ်လို့ထောက်ပြနေကြပါတယ်။တစ်ဖက်မှာစဉ်းစားစရာကတော့တရုတ်နိုင်ငံကဘ ਹੁ ကနေအုပ်ချုပ်တဲ့စနစ်ကိုကျင့်သုံးနေတယ်ဆိုပေမဲ့ဥပဒေစိုးမိုးမှုရှိနေတယ်လို့ပြောပါတယ်။မြန်မာတရုတ်နိုင်ငံအတွင်းကိုတွင်းခွင့်မရှိတဲ့ပစ္စည်းဆိုရင်တခုမှတွင်းလို့မရဘူး။ဘာဖြစ်လို့လဲဆိုတော့တရုတ်နိုင်ငံရဲ့အချုပ်အခြာအနာတနည်းအားဖြင့်တရားဥပဒေစိုးမိုးမှုကနေဆက်ထီအောင်အပြည့်အဝရှိပါတယ်။တရုတ်ကဘ ਹੁ ဦးစီးစနစ်နဲ့အုပ်ချုပ်တဲ့နိုင်ငံဖြစ်ပါတယ်။တနည်းအားဖြင့် community အစိုးရဖြစ်ပါတယ်။မလိုချင်တဲ့ပစ္စည်းကိုတစိမှဝင်ခွင့်မရှိပါဘူး။ဝင်လာခဲ့ရင်အဲ့လိုဘာဖြစ်လဲဆိုတော့သူ့ရဲ့ဥပဒေတွေတင်းကျပ်ပါတယ်။လိုအပ်တယ်လို့ထိရောက်တဲ့ပြင်းထန်တဲ့အရေးယူမှုတွေအားလုံးကိုသူတို့လုပ်နိုင်ပါတယ်။တခြားလွတ်လပ်စွာစံနှုန်းနေနေတော့သူတိုက်တာလို့မရတဲ့နိုင်ငံတနိုင်ငံဖြစ်တယ်ဆိုတာတော့သတိထားပြီးမှရပါလိမ့်မယ်။အဲ့တော့ကွန်မြူနီနိုင်ငံတနည်းအားဖြင့်ဘ ਹੁ ဦးစီးစနစ်နဲ့အုပ်ချုပ်တဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်မလိုချင်တဲ့ပစ္စည်းတနည်းအားဖြင့်လက်မခံတဲ့ပစ္စည်းမှန်သမျှကိုသူသည်နေဆက်ဒေသတစ်လျှောက်လုံးမှာတင်းကျပ်စွာထိချုပ်နိုင်တဲ့နိုင်ငံကြီးဖြစ်ပါလေ။တနည်းအားဖြင့်တရားဥပဒေအပြည့်အဝစိုးမိုးတဲ့နိုင်ငံဖြစ်ပါလေ။ကျွန်တော်တို့နိုင်ငံဒီတရားဥပဒေအပြည့်အဝစိုးမိုးတဲ့နိုင်ငံမဟုတ်ပါဘူး။နေဆက်ဒေသတခြားလုံးမပြောနဲ့ကျွန်တော်တို့ရဲ့နိုင်ငံရဲ့ဧရိယာအများစုမှာတော့မှတရားဥပဒေအာဏာစက်လက်တံမမီသေးပါဘူး။ဒါဒီတရုတ်နယ်နိမိတ်တွေမဟုတ်ပါဘူး။တခြားနယ်နိမိတ်အစည်းအဝေးမှာလည်းဒီတိုင်းပဲဖြစ်ပါတယ်။ကျွန်တော်တို့နိုင်ငံကပို့ခွင့်မရှိဘူးဆိုတဲ့ကြောက်စိတ်နေတစ်တည်းမိသွေးအားစားတရုတ်ပြည်မှာဒလဟောဝင်နေပါတယ်။ကျွန်တော်တို့လက်နက်မမီပါဘူး။ဒါကိုကြည့်လိုက်မယ်ဆိုရင်သူနိုင်ငံကဥပဒေနဲ့ထုတ်ပြန်ထားတဲ့ကန့်သတ်ထားတဲ့ပိတ်ပင်ထားတဲ့ပစ္စည်းတွေအားလုံးကိုတအိတ်တပိတ်သာတောင်ဝင်ခွင့်မရှိအောင်သူ့ဘက်ကတရားဥပဒေစိုးမိုးမှုရှိပြီးတော့အပြည့်အဝထိန်းချုပ်နိုင်တယ်ကျွန်တော်တို့မထိန်းချုပ်နိုင်ဘူးအဲ့တော့သူနဲ့ညှိဖို့မလိုပါဘူးကျွန်တော်တို့ရဲ့ဥပဒေထိန်းချုပ်မှုကွန့်တဲ့ကူပဲကြိုးစားရမှာဖြစ်ပါတယ်အိမ်နီးချင်းနိုင်ငံတွေနဲ့ပူးပေါင်းဆောင်ရွက်မှုမှန်သမျှကိုပြည်နယ်တွေကလုံပိုင်ခွင့်မရှိဘဲလူမောင်ကိုကူးခံရမှုဝင်မဲ့ခွာခြားတဲ့လုပ်ငန်းတွေငွေရေးစေဝါပြဿနာတွေကိုတိုင်းသားဒေသကပြည်သူတွေဒေသခံတွေကအ धिक ကြုံတွေ့ခံစားနေကြရပါတယ်ဒီလိုအနေအထားတွေပြင်ကျဆင်းနေတဲ့နေဆက်ကုံသွေးရေးကိစ္စတွေကိုဖြေရှင်းနိုင်ဖို့အိမ်နီးချင်းနိုင်ငံတွေနဲ့ဆက်ဆက်ညှိနှိုင်းရမှာဖြစ်တယ်လို့တိုင်းသားဒေသတွေမှာဝင်လာတဲ့နိုင်ငံသားယင်းနှိမ့်နှံမှုတွေကိုပြည်내အစိုးရတွေအနေနဲ့လည်းလုံပိုင်ခွင့်ဆုံးဖြတ်ပိုင်ခွင့်စီရင်ပိုင်ခွင့်ပေးဖို့လိုအပ်တယ်လို့ထောက်ပြနေကြပါတယ်ရှင်